ဆောဘဥဒီအကျမ်းပါတမဆစ်စစ်ဖြစ်တယ်ဆောဘဥကကျွန်တော်တိုင်းချစ်ပြီးချစ်ပုံကမဟုတ်ဘူးဆောဘဥကတကယ်အကျမ်းပါတမဆောဘဥကမြန်မာနိုင်ငံအတွက်အကျမ်းပါတမဆောဘဥကကေပီနယ်အတွက်အကျမ်းပါတမအားလုံးမင်္ဂလာပါ Journal Official ကနေအားလုံးကိုကျေးဇူးလိုက်ပါတယ်နော်ဒီနေ့မှာတော့ကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုလေးတွေကတော့နော်မီနီယာကသတင်းကောင်းလေးတွေကိုကျွန်တော်စူးစိပေးထားပါတယ်နော်နောက်ပြီးကြတော့နော်ဘောပယကကဘောမမီဒီယာတွေကတော့တရင်တွေကိုပဲလုံးလိမ့်ညားတယ်ပြည်သူတွေကိုလိမ့်ညားတယ်ဆိုတဲ့အကြောင်းညာနဲ့နောက်ဆုံးမှာကတော့နော် CDM တက်ချက်ကြီးတရားရဲ့နော်တက်တွင်းထက်ကတရင်အကြောင်းညာတွေမိအောင်လဲလုံခြုံရေးတွေပါအကုန်လုံးထုတ်ပြန်ထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်နော်ကဲဗီဒီယိုလေးကိုအဆုံးအထိကျွန်တော်တို့လိုက်ပါကြည့်ရှုလိုက်ကြရအောင်နော်ကချင်ပြည်နယ်မှာနှစ်လကျော်ကြာစစ်စင်ရေးကာလအတွင်းမှာပဲအကြမ်းဖက်စစ်ကောင်စီရဲ့တပ်စခန်းပေါင်း100ကျော်ကို KIAPD ရဲ့မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိထားပြီးလွယ်ကျဲစင်ဘိုးစံပရာဘုံမြို့တွေပါဝင်အတိကလက်မကြီးတွေနဲ့နယ်မြေစိုးမိုးမှုတွေဟာတော်လိုင်းရေးတပ်တွေလက်အောက်ကိုကျရောက်သွားပြီလို့ KIA သတင်းရင်းမြစ်ကပြောပါတယ်လက်ရှိမှာကချင်ပြည်နယ်အတွင်းမတ်လကစတင်ခဲ့တဲ့စစ်စင်ရေးကြီးအတွင်းမှာပဲစစ်ကောင်စီရဲ့တပ်စခန်းပေါင်း100ကျော်ကို KIAPD ရဲ့မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိထားပြီးနောက်ထပ်ကျန်နေသေးတဲ့စစ်တပ်စခန်းတွေဌာနချုပ်တွေကိုလည်းတော်လိုင်းရေးတပ်တွေကတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုပါတယ်တစ်ဖက်မှာလည်းတရုတ်မြန်မာနယ်စပ်မြို့ဖြစ်တဲ့လွယ်ကျဲစင်ဘိုစံပရာဘုံမြို့တွေကို KIPD မဟာမိတ်ပူးပေါင်းတပ်တွေကအပြည့်အဝသိမ်းပိုက်ထိန်းချုပ်ထားပြီးကချင်ပြည်နယ်ကအတိကလက်မကြီးတွေနဲ့နယ်မြေစွန့်မိုးမှုတွေဟာလေဒေါ်လာရေးတပ်တွေလက်အောက်ကိုကျရောက်သွားပြီဖြစ်တယ်လို့ KIA သတင်းရင်းမြစ်ကပြောထားပါတယ်ကဲစစ်ကောင်စီရဲ့ခလာရ58တပ်တခုတည်းသာကျန်တော့ပြီတိုက်ပွဲတွေဟာမြကြီးနားမြို့နာအထိနှီးလာပြီဖြစ်တယ်ပြင်တပြိုင်နက်တည်းမှာပဲဖာကန်ဗမော်မိုးမောင်မန်စီဝိုင်းမော်မြို့နယ်တွေအပါအဝင်ကချင်ပြည်နယ်တဝက်မှာတိုက်ပွဲတွေပြင်းထန်နေသလိုစစ်တပ်ကတော့သူတို့ကိုလာတိုက်တာနဲ့အရှုံးနဲ့တရင်ဆိုင်နေရပြီထွက်ပြေးတာတွေလက်နက်ချတာတွေနဲ့သူတို့လုံနိုင်တာလေရင်နဲ့ဘုံကျဲတာပဲရှိတော့တယ်လို့ KIA သတင်းရင်းမြစ်ကပြောထားပါလိမ့်ခင်ဗျာမုံပြင်းနယ်ဘက်မှာတော့ဘီလင်းမြို့အနီးကရန်ကုန်မော်လမြိုင်ဂန်လန်ပေါ်မှာရှိတဲ့မဆော့တဒါမိုင်းခွဲခံရပြီးပြိုကျသွားရမှာလူတို့ဦးသိဆုံးသွားတဲ့အပြင်၃ဦးဒဏ်ရာရသွားတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်ဒီကနေ့မေလ23ရက်နေ့မနေ့အစောပိုင်းမှာပဲဘီလင်းမြို့နီးကရန်ကုန်မော်လမြိုင်ဂါလန်ပေါ်မှာရှိတဲ့မစောတဒါမိုင်းခွဲခံရပြီးပြိုကျသွားတယ်ဆိုပါတယ်အဲ့ဒီလို့တဒါပြိုကျတဲ့အချိန်မှာလူ၄ဦးလိုက်ပါစီးနေလာတဲ့ဆိုင်ကယ်၃စီးပါတဒါပြိုကျမှုမှာပါဝင်သွားပြီတဦးကသေဆုံးသွားသလိုကျန်တဲ့၃ဦးကဒဏ်ရာရထားတယ်လို့ဒေသခံပြည်သူတို့ကပြောထားပါတယ်လက်တလုံးမိုင်းခွဲခံရပြီးပျက်စီးသွားတဲ့မစောတဒါဟာအရင်ရက်ပိုင်းကမိုင်းခွဲခံရပြီးပျက်စီးသွားတဲ့ကျုံအိတ်တဒါနဲ့မလန်းမကန်းမှရှိတာဖြစ်တယ်လို့လည်းဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျာဒီကမ်းမီနဲ့မောင်တော်မြို့နယ်ကအကြံဖက်စစ်ကောင်စီရဲ့လေးမိုင်တပ်စခန်းဌာနချုပ်ကိုမနေ့ကညနေပိုင်းမှာပဲအရခတက်တော်အေအေကသိမ့်ပိုက်လိုက်ပြီးလို့စစ်ရေးအခြေအနေသိတယ်ဒေသခံတွေကပြောပါတယ်ကောင်းလားအဲ့ဒီမောင်တော်မြို့နယ်ကလေးမိုင်တပ်စခန်းဟာစစ်ကောင်စီရဲ့နက္ခခနှစ်ဌာနချုပ်ဖြစ်ပြီးအရခတက်တော်အေအေကဘုသိတော်မြို့ကိုသိမ့်ပိုက်ပြီးတဲ့နောက်မှာပဲမောင်တော်မြို့ကိုသိမ့်ပိုက်နိုင်ဖို့ထိုးစစ်အရှိန်မြင့်တင်လာရင်းနဲ့မေလ22ရက်နေ့ဖြစ်တဲ့မနေ့ကညနေပိုင်းမှာပဲအဲ့ဒီစစ်ကောင်စီရဲ့မောင်တော်လေးမိုင်တက်စကန်ဌာနချုပ်ကိုတိမ့်ပိုက်ရရှိသွားတာဖြစ်တယ်လို့ဆိုပါတယ်လက်ရှိမှာတော့အဲ့ဒီအချက်ပဲစစ်ကောင်စီရဲ့မောင်တော်လေးမိုင်တက်စကန်ကိုအရခတတော်အေအေကတိမ့်ပိုက်လိုက်ပြီးဆိုတဲ့သတင်းတွေရုပ်သံဖိုင်တွေထွက်ပေါ်နေပြီမဲ့အရခတတော်အေအေကတော့တရားဝင်ထုတ်ပြန်တာမျိုးမရှိသေးဘူးလို့မောင်တော်စီရဲ့အခြေအနေသိတဲ့သူတွေကပြောထားပါတယ်အဲ့ဒီမောင်တော်မျိုးနဲ့မှာအချက်ပဲစစ်ကောင်စီရဲ့တောင်ပြိုတက်စကန်ပါဝင်ဌာနချုပ်အချုပ်ကိုအရခတတော်အေအေကပြီးခဲ့တဲ့လတွေကပဲတိမ့်ပိုက်ရရှိတာပြီမောရဝတိဗျူဟာဂုံးနဲ့လေးမိုင်တက်စကန်ဌာနချုပ်အပါဝင်စစ်ကောင်စီတက်စကန်6ခုကြံနေသေးတဲ့အထက်ကမနေ့ကပဲလေးမိုင်တက်စကန်ဌာနချုပ်ကိုတိမ့်ပိုက်လိုက်တာဖြစ်တယ်လို့သိရပါတယ်ခင်ဗျာချင်းပြည်နယ်ဘက်မှာတော့တုံးစံမျိုးတိမ့်တိုက်ပွဲအပြီးမှာအကြံဖက်စစ်ကောင်စီရဲ့ခလာရ296တရင်တဲကနေငွေကျပ်3,000ချုပ်ကိုတိမ့်စီရရှိခဲ့တယ်လို့ CNF CNA သတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်ချင်းမီနယ်ကတုံးစံမြို့ကိုချင်းတော်လန်ရေးပူပေါင်းတပ်တွေကမေလ21ရက်နေ့ကပဲအပိသက်သိမ်းပိုက်လိုက်တာဖြစ်ပြီးတုံးစံမြို့မှာစစ်ကောင်စီတပ်စခန်းတစ်ခုမှမရှိတော့ဘူးလို့ CNA CNN ပြောရေးဆိုခွင့်ရှိသူဆလိုက်တက်နီကပြောထားပါတယ်အဲ့ဒီနော်မေလ22ရက်နေ့ဖြစ်တဲ့မနေ့ကပဲချင်းတော်လန်ရေးတပ်တွေသိမ်းပိုက်ရရှိထားတဲ့တုံးစံမြို့ကစစ်ကောင်စီရဲ့ခလာရ296တရင်တက်ကနေငွေကျပ်3,000ကျော်ကိုချင်းတော်လန်ရေးပူပေါင်းအဖွဲ့ကသိမ်းစီရရှိခဲ့ပြီးအဲ့ဒီငွေတွေကိုလုံခြုံတဲ့နေရာမှာရွှေပြောင်းထားလိုက်ပြီဖြစ်တယ်လို့လဲ CNF CNA သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျ။ကဲဗျာကြည်အောင်3,000ကျော်ကြီးတောင်တော့သူတို့ဘယ်လိုတွေများရမလဲမသိဘူးเนาะအဲ့ဒီပတ်စံတွေကိုပြည်သူတွေရဲ့ပေါ်ကုန်တော့ဘယ်လိုညှင်းပန်းနေဆက်ပြီးခိုးယူထားတာလဲမသိဘူးเนาะကဲတစ်ဆက်သေးပဲเนาะအဲ့ဒီတိတ်စီရမိတဲ့ငွေကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ကြိုးစူးတယောက်เนาะဘယ်လိုမျိုးကလိန်ကချစ်တွေပြောမလဲဆိုတာကိုเนาะကျွန်တော်တို့ဆက်ကြည့်လိုက်မယ်เนาะချင်းမီနဲ့တုံးစံမြို့ဟောချင်းမီနဲ့တုံးစံမြို့မှာတိုက်ပွဲတွေဖြစ်တယ်။တိုက်ပွဲတွေဖြစ်တဲ့အခါမှာ
ဒီ PDF တွေကချင်း PDF တွေချင်းလက်နက်ကိုင်ဖွင့်တဲ့ PDF တွေကတောဆန်မျိုးရဲ့စီဝိုင်းဘန်ကိုသူတို့ဝင်စီးတယ်ကဲကြည့်အောင်နော်ဘယ်လိုမျိုးတောင်ကလင်ကချစ်ပြောလဲဆိုတာဘန်ကိုဝင်စီးတယ်လို့တောင်ပြောတယ်နော်တကယ်ကောင်းတယ်ဝင်စီးပြီးတော့ဘန်ထဲမှာရှိတဲ့ချက်သိန်း3000ကျော်3000ကျော်လို့သူစာလိုက်နဲ့ထုတ်ပြီးယူသွားတယ်ကြည့်အောင်ကြည့်အောင်စာလိုက်နဲ့ထုတ်ပြီးတောင်ယူသွားတယ်နော်ခုနပုံမှာကြည့်တယ်နော်စာလိုက်နဲ့တော့မထုတ်ဘူးနော်အမှငွေတွေရည်နေရနော်တကယ်ကောင်းပါသွားပြီတွန်းဆန်မျိုးအခြေအနေကအဲ့တော့လက်ရှိဒီတွန်းဆန်မျိုးနဲ့အပိုင်းတွေကကြီးကားမျိုးကြီးကားမျိုးကိုမေလ19ရက်နေ့ကဒီချင်းတက္ကသိုလ်ဖွဲ့တွေကတို့ထိရောက်နိုင်ခဲ့တဲ့အနေအထားရှိတယ်လက်ရှိမှာကျွန်တော်ဒီတွန်းဆန်မျိုးမှာတိုက်ပွဲတွေဖြစ်နေတယ်လက်ရှိကျွန်တော်တွန်းဆန်မျိုးမှာတိုက်ပွဲတွေဖြစ်နေတယ်တပ်ပြွာတော့ကျွန်တော်တို့ဒါတောင်းလျှောက်ကျွန်တော်တို့စစ်ကူပေးတာရယ်စစ်ကူပို့လိုက်ပါရှိရဲ့လို့တော့သိရတယ်။ဒါရှိတော့ကျွန်တော်တိုက်ခွင့်တွေဖြစ်တယ်။အဲ့တော့ဆိုးတာကတော့ကျွန်တော်တို့စီဝိုင်းဘန်ဖောက်ခံလိုက်ရတယ်။ဖောက်ခံလိုက်ဆိုတော့ကျွန်တော်တို့စက်သိန်း3000ဒီစစ်သွေးကြွားရည်လက်ထဲပါသွားတယ်။ပြီးခဲ့တဲ့ကာလကလည်းကျွန်တော်ရှိပါတယ်။စကိုင်းတိုင်းကြီးကောလင်းမြို့မှာကျွန်တော်တို့ငွေကျပ်ဘီလီယံပေါင်းများစွာ KI လက်ထဲကိုပါသွားတယ်။ပြီးသွားလည်းကျွန်တော်ဒီတရုတ်မြန်မာနယ်စပ်ကမ်းပိုင်ပြည်ဘက်မှာဆိုရင်လည်းပဲဒါကျွန်တော်တို့နိုင်ငံပိုင်ငွေကြေးတွေ KI လက်ထဲကိုရောက်တာလည်းရှိတယ်။အခုကကျွန်တော်ဒီဝေတွေကဒီစစ်သေးကြွားတွေကအမှကျွန်တော်တို့လက်နက်ခဲယံဝယ်မယ်ကြည်စံဝယ်မယ်သူတို့ရိတ်ခါဝယ်မယ်လူလာဝယ်မယ်ဒီတန်မြောက်ရကထက်လဲသွားတာပေါ့ဗျထက်လဲသွားတာပေါ့ချက်သိန်း3000ဆိုတော့နည်းတဲ့ကိစ္စတော့မဟုတ်ဘူးအများကြီးပဲအများကြီးကျွတ်လက်နက်ခဲယံအများကြီးဝယ်လို့ရပါတယ်ကဲဘောမာတွေမင်းတို့မီဒီယာတွေကနော်ဘယ်လိုမျိုးကလိန်ကကြစ်ပြောတယ်ဆိုတာကိုတော့အမှကြည်လိုက်ကြတော့နောက်ပြီးကြတော့ကျော်စုကိုပြောချင်တာကတော့နော်အဲ့ဒီပတ်ဆိုင်တွေကပြည်သူပတ်ဆိုင်တွေဆိုတော့နှက်ကောင်းတဲ့မြက်တွေကနော်ပြည်သူဘက်ကိုပဲပြန်ပေးတာဆိုတာကိုမင်းတဘောပေါက်တင်ပါတယ်နော်ကဲတဲ့ဆက်တဲ့ပဲနော်မန်ဆိုဒရာပြက်ကြွားတဲ့ကိစ္စနဲ့ပတ်သက်ပြီးဘယ်လိုတွေထပ်ပြီးတော့ကလိန်ကကြစ်ပြောမှလဲဆိုတော့ကိုဆက်ကြည့်လိုက်မယ်နော်ဟုတ်မုံမီနဲ့ဘီလင်းမြို့လာပြန်ပြီတကြောပဲကျွန်တော်လည်းပြောရတာမုံမီနဲ့ဘီလင်းမြို့ရန်ကုန်မော်လမြိုင်လမ်းမကြီးပြောရတာအနေနဲ့ဆိုတော့မောလာပြီအဲ့တော့ဒီကနေ့မနက်ပိုင်းမှာတကထပ်ပြီးတော့ရန်ကုန်မော်လမြိုင်လမ်းမကြီးမှာထပ်ပြီးတော့တကယ်မာပြွာကြားတယ်ပြည်အောင်လမ်းမကြီးမှာရှိတဲ့တကားတစ်စင်းထပ်ပြီးတော့ KNU ကမိုင်းခွက်ဖျက်ဆီးသွားပြီKNU ဖွဲ့ကမိုင်းခွက်ဖျက်ဆီးလိုက်ပြီဒီကနေ့မနက်ပဲအဲ့တော့ပြီးခဲ့တဲ့ရက်ကဆိုလည်းပဲကျွန်တော်ကြုံရတာပြောလေတခါကျွန်တော်တို့ကြံကုန်မလို့မြိုင်ရထားတန်လန်ပြထားတန်လန်တခါမိုက်ခွဲခံရတယ်အဲ့ဒီတော့ပေါ့မှာကျွန်တော်တို့ဆက်ပြီးတော့ညကအာဒီကနေ့မနက်ပိုင်းကဒီကနေ့မနက်ပိုင်းကထပ်ပြီးတော့ဒီဘီလင်းမြို့နယ်ပေါ်မှာထပ်ပြီးတော့မိုက်ခွဲဖြတ်စည်းလိုက်ပြန်ပြီအဲ့တော့ KNU က KNU ခွန်စာခွင့်ပိုက်လမ်းတရားတာဝါတိုင်းများမိုင်းထောက်ဖောက်ခွဲရေးအဖွဲ့စောပါဦးသည်ကရင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးအတွက်စောပါဦးရဲ့လမ်းစဉ်တွေဘာမှမရှိပါဘူးစောပါဦးသည်အကြမ်းဖက်သမားသာဖြစ်ပါသည်အဲ့တော့ကျွန်တော်ရှင်းပါတယ်ဒီကောင်ကဖာကောင်စကားရင်ပြောတာပဲနော်စောပါဦးကိုအကျင့်ဖတ်သမားလို့ပြောတယ်ဆိုမင်းအပါကရောပါလေပြည်သူတွေကိုနော်မြင်ပန်းနဲ့ဆက်တက်ဖြတ်ပြီးတဲ့အကျင့်ဖတ်စစ်ခေါင်းဆောင်အရင်နာမည်ထက်တောင်းဆိုးတဲ့နာမည်ပေးလို့ရရင်ပေးဦးမှာနော် KNU ရဲ့လုံမှုကိုင်မှုအားလုံးကကျွန်တော်စောပါဦးရဲ့လမ်းစဉ်ဆိုရင်စောပါဦးသည်အကျင့်ဖတ်သမားဆစ်ဆစ်ဖြစ်တယ်စောပါဦးကကျွန်တော်တိုင်းချစ်ပြည်ချစ်ပုံကမဟုတ်ဘူးစောပါဦးကတကယ်အကျင့်ဖတ်သမားစောပါဦးကမြန်မာနိုင်ငံအတွက်အကြမ်းဖက်သမားစောပါဦးကကေမီနဲ့အတွက်အကြမ်းဖက်သမားအဲ့ဒါမင်းကဘာစောပါဦးကကျွန်တော်တို့ဘာမှသူရကောင်းမဟုတ်ဘူးစောပါဦးကသူရကောင်းမဟုတ်ဘူးစောပါဦးဒီကျွန်တော်တို့အကြမ်းဖက်သမားလာဖြစ်ပါလေဘာကြောင့်လဲစောပါဦးရဲ့ကြီးလမ်းစဉ်တွေပေါ့စောပါဦးကဒီ KNU ဘက်ကိုတီထောင်သူဥဆောင်သူလို့ဒီဘက်ကလက်ခံတယ်ဆိုရင်စောပါဦးရဲ့လမ်းစဉ်တွေကတရားဖြတ်ဖို့ပါလားလမ်းဖြတ်ဖို့ပါလားခလေးသူငယ်တွေစာမတင်ရဖို့စောပါဦးလမ်းစဉ်တွေမှာပါလားအဲ့တော့ကျွန်တော်တို့ကစောပါဦးလမ်းစဉ်တွေကကောင်းနေမယ်ဆိုရင် KNU ဘက်ကကလေးသူငယ်တွေရဲ့ပညာတင်ညာကိုကတ်တဆရာအကြောင်းမရှိဘူးပြီးတော့ကျွန်တော်တို့လူတွေရဲ့ကြားမှရပိုင်ခွင့်ပြည်သူတရားရဲ့ရပိုင်ခွင့်လူတရားရဲ့လူခွင့်ဆိုဘာမှကတ်တဆရာမလုပ်ဘူးဗျကျွန်တော်တို့စာတင်ခြင်းမတင်ညာကျွန်တော်တို့နဲ့ပဲဆိုင်တယ်အဲ့တော့ KNU ကမင်းတို့စာမတင်အောင်စာတင်ရပါမလို့ပေးပိုင်ခွင့်မရှိဘူးအမေပေးပိုင်ခွင့်လည်းမရှိဘူးစာတင်ခြင်းမတင်ခြင်းဒါကျွန်တော်တို့ရဲ့အခွင့်အဲ့တော့ KNU ကလိုက်ပိတ်ပင်တာပါဗျာဟာလားစာမတင်ရဘူးစာတင်ပြပါဗျာအဲ့တော့စောပါဦးလမ်းစဉ်တွေကကောင်းနေတယ်ဆိုရင်လက်ရှိမြန်မာနိုင်ငံမှာတရားရပြဆရာအကြောင်းမရှိဘူးစောပါဦးဒီကင်းနေတဲ့အကြမ်းဖက်သမားလည်းဖြစ်တယ်တတိယပြည်မြန်မာနိုင်ငံရဲ့အကြမ်းဖက်သမားကြီးစောပါဦးဒီအကြမ်းဖက်သမားသာဖြစ်ပါတယ်အဲ့တော့မြန်မာနိုင်ငံရဲ့အကြမ်းဖက်သမားကနေအပါကိုပြောရမှာနော်ငါစောပါဦးရဲ့အမွေကိုဆက်ခံတာကလက်ရှိ KNU အဖွဲ့ခေါင်းဆောင်တွေကဆက်ခံတာသူရဲ့အဖွဲ့ဝင်တွေဆက်ခံတာအဲ့တော့တတိယပြည်စောပါဦးဒီမြန်မာနိုင်ငံအတွက်သူရဲ့ကောင်မဟုတ်တယ်လို့အာဇာနည်လည်းမဟုတ်ဘူး KB နဲ့အတွက်သူရဲ့ကောင်မဟုတ်တယ်လို့အာဇာနည်လည်းမဟုတ်ဘူးစောပါဦးဒီတိဆောက်ရေးသမားမဟုတ်ပါအကြမ်းဖက်သမားဆစ်စစ်သာဖြစ်ပါတယ်အဲ့တော့ဖြစ်စီကိုတင်ပြပါမယ်အဲ့တော့စောပါဦးရဲ့တပည့်သားသမီးတွေပေါ့ဗျာစောပါဦးရဲ့တပည့်သားသမီး KNU တွေကဒီကနေ့မနက်ပိုင်းကတရားကျူးကြသွားပြီအဲတရားကျူးကြတဲ့ခါမှာသူတို့မိုင်းကခွဲပြွားပြီကုံသွားပြီတရားပြိုသွားပြီအဆက်ပြတ်သွားပြီအဲ့ချိန်မှာကျွန်တော်ဆိုင်ငယ်3စီးပေါ့ဗျာဆိုင်ငယ3စီးကတော့လာတယ်သူမောင်းတော့ရဲ့တရားဆိုမောင်းတော့ပုံမတိုင်းမောင်းတယ်မောင်းလဲမောင်းပြီးတော့ကျွန်တော်တရားဟောဆိုအမှဆိုကျူးကြတဲ့တရားနေသူတို့နိုင်ငံခြားကားတယ်လို့ခွေကနေဆိုထွက်ပြီးတော့ခေါင်းနဲ့ရိုက်ပြတယ်အောက်ထပ်မှာကျွန်တော်တို့တန်ကြုံနဲ့ထိုးပြလိုက်ဖြစ်ပါဘယ်လောက်ဆိုးလဲ
တော့ဒီဆိုင်နဲ့တမတော့ပဲတိမယ်ဗျမောင်းတော့ဗျခင်ဗျမနက်ခင်းကနှင်းလဲကြတော့ဟောဆိုမောင်းသူ့ရှင်နဲ့သူမောင်းတော့လမ်းကလည်းကောင်းတော့တော်တော်ကောင်းတယ်ဟောဆိုမောင်းချပြီးလည်းပြောခင်ဗျတရားကျိုးနာမသိဘူးအဲ့မှာတန်နေတဲ့သွားထုကောင်းနေရိုက်အဲ့လိုဖြစ်သွားတယ်တော်တော်ဆိုးတယ်ဗျအဲ့ညမှာကျွန်တော် expert ကားဆိုကြည့်လိုက် expert ကားဆိုခင်ဗျတေးလိုက်မှနည်းမှမဟုတ်ဘာပြောလို့လဲဆို expert ကားရဲ့အရှိန်ကမနေဘူးလေအရှိန်ကမနေသွားဆောင်လိုက်တယ်ဗျတေးမှမနေဘူးပဲအဲ့လောက်ထိခင်ဗျဘလောက်ရုံမှရိုင်းဆိုင်နေဆိုကြည့်လိုက်ပါအဲ့တော့ဒါအောင်ကြည့်ရပြန်ကျွန်တော်တို့ကစောပါဦးဆိုတာစောပါဦးဆိုတာကျွန်တော်ကတိုင်းပြည်တိဆောက်တဲ့သူမဟုတ်ဘူးတကယ်အကြမ်းဖက်သမားကရင်အကြမ်းဖက်သမားကြီးကေပီနာမှာကျွန်တော်အကြမ်းဖက်သမားတွေပေါက်ွားဖို့တဲ့စောပါဦးကကျွန်တော်တို့ဝေးထုတ်ပစ်လိုက်တာပဲစောပါဦးဒီအကြမ်းဖက်သမားပဲဖြစ်ပါလေတကယ်ပါစကားပြောရတော့ဒီကောင်ကတော့ဂျိုဆူကိုမေးချင်တာကလေအဲ့ဒီတရာမိုင်းခွဲတာကန်ယူကမိုင်းခွဲတာဘာလို့ဘယ်သူကနေကိုပြောရတာလဲနော်နင်းမြလာဂျိုဆူအဲ့ဒီတရာကိုကန်ယူ PDF တွေကမိုင်းခွဲလဲဆိုတာတကယ်ကောင်နော်နေ့လို့ပြောကြည့်ဆိုနော်အဲ့ဒီတရာကိုမင်းတို့စစ်တပ်ဖက်ကရောမိုင်းခွဲနိုင်ဘူးလားနော်တကယ်ကောင်ပါစကားတွေရမ်းပြောတယ်ကဲတစ်ဆက်တည်းပဲကျွန်တော်တို့ဖက်မှာအလင်းဝင်လာတဲ့ CDM တက်ချက်ကြီးတယောက်စီကနေပြောပြထားတဲ့ဟာလေးတွေကိုကျွန်တော်တို့ဆက်နားထောင်လိုက်ရအောင်နော်သူ့ကိုဆုံးဖြတ်ချက်ဒီကချရတော့2024တလပိုင်းပါလုတ်ပြတာတော့ဒီ2လပိုင်းမှာလုတ်ပြလိုက်တယ်ကျွန်တော် CDM လုတ်တဲ့အကြောင်းရင်းကတော့အဓိကမင်းကကျွန်တော်တက်မလို့မှကြတော့ကိုလုတ်လဲလုတ်လဲနားလဲညှိတယ်ပြီးလာလာလည်းမဟုတ်ဒါပေမဲ့ဒီ CDM လုတ်ရဆိုတဲ့အကြောင်းရင်းကတော့ကျွန်တော်အဓိကမင်းကကိုယ့်ကောက်ကိုဂျုံးကန်မယ်ကိုယ့်လုတ်ကိုလုတ်မယ် CDM ရဲ့ဟိုရှင်းနိုင်ပြီဟိုစီရန်ဆိုတာကတော့ဒါကကျွန်တော်ကတော့အမြင်မှာတော့ကျွန်တော်ကတော့လွတ်လပ်ခြင်းနဲ့စိတ်နဲ့ကျွန်တော်လှုပ်လာခဲ့တာဒီသူကိုတက်ဖြတ်မှုတည်းကျွန်တော်မပါဘူးတော့ကျွန်တော်တို့စီးရီဆိုတာလေလက်နဲ့ကင်နဲ့အဖွဲကြီးလည်းမဟုတ်ပါဘူးဒါပေမဲ့ဟိုဆိုလိုရတဲ့ကိုယ့်ရှင်းမှာမြင်ရတော့စိတ်မကောင်းဘူးစိတ်မကောင်းပြီကိုယ်ကဟိုကိုယ့်လက်နာနဲ့ကိုယ်မစားဘူးမစားရတဲ့အတွက်ကိုယ့်ကိုလွတ်လပ်နဲ့ရှင်းနိုင်မယ်ရှင်းတန်ခြင်းစိတ်နဲ့လှုပ်တာဒီသူလူတွေဒုက္ခမပေးကြည့်အာနာသိန်းတဲ့ပေါ်စေယုံထက်ကတက်ဖွဲ့ဝင်တွေရဲ့တဘောထားပဲလို့ရှိကြလဲဟုတ်ဒီဟာကိုပြောပိုင်ခွင့်မရှိဘူးဒါပဲဂျင်းထဲမှာပဲပြောလို့ရပြင်ထုတ်ပြောလို့ရှိရင်အရေးယူခံအဲ့ဒါကိုကြောက်ဝင်ပြောကြတာပဲရှိဘူးဒီကန်းကတော့ဒါအောင်မဂျင်းနဲ့မှန်းသိတယ်အကြီးပိုင်းကတော့များတော့မပြောဘူးဗျာဒီအောက်ပိုင်းလောက်ပဲပြောကြတယ်အာနာသိန်းနာလဲပေါ့လေကိုရဲဘော်တွေကြာပြီဘာမှမလုပ်ဘူးလို့ဖြစ်တာလည်းပါတယ်စေယုံဆိုတာစစ်တဲ့အတွက်ဘလောက်အရေးပါလဲမြေအောင်လိုင်းထိုင်တဲ့ယုံကလုံခြုံရေးဘလောက်ထိတင်းကျက်ထားသလဲစေယုံကအဓိကကြာပါတယ်ဒါဒီတနေတနေငယ်လုံးကကြာဆုံးကြာဆုံးလို့တေဆုံးလို့ဆိုတော့ဒီစီယုံကအကုန်လုံးအချက်လက်ကုန်ရှိရတယ်ကျွန်တော်တို့ဟိုဒီကြီးဝင်းတွင်းလုံးမှာကျွန်တော်တို့စီယုံပေါင်း14ယုံရှိတယ်ဗျ14ယုံမှာကျွန်တော်မင်းအောင်လိုင်းနဲ့စိုးဝင်းနဲ့ကဆောင်းတက်မှာဗျဆောင်းတက်တော့မှာဘော်တက်ဘော်တက်မှာမင်းအောင်လိုင်းဒီဘက်ဆိုရင်စိုးဝင်းကမျက်နှာချင်းဆိုင်ဆောင်းတက်ကတော့စီယုံချုပ်ယုံဆောင်းကိုကတော့ကျွန်တော်ထုတ်လို့ရာတို့ပန့်လို့ဆောင်းတစ်ဆယ်ကတော့လက်ကခလုံချိုးကြီးကတော့သူအဲ့မင်းအောင်လိုင်းတို့စိုးဝင်းတို့နေတဲ့ယုံမကြတော့သူကကဲကနှစ်ဆင့်ဖြစ်မယ်ဟိုဟာဒီအဝင်ဝမှာတို့ကကျွန်တော်တို့ဒီတက်ထိန်နေရှိမယ်ဟိုမှာကျွန်တော်တို့ဂိမ်းမှာကျတော့ကျွန်တော်ဒီတောင်ဝင်ကြတက်ရဲနေရှိမယ်အင်းအဲ့လိုဝင်ရတယ်ဗျပြီးအထဲမှာတစ်ဆင့်ဝင်မယ်ထပ်ဝင်မယ်ဆိုရင်အဲ့မှာတက်ထိန်ချီ30ဝင်ရပြဆောင်းတက်ဝင်မယ်ဆိုတော့အကျန်တဲ့ဆောင်းလေးကတော့ကျွန်တော်တို့ဒီတိုင်းပဲဟိုဂိမ်းကိုမှတ်ဖို့တင်ပြီးဝင်လို့ရတယ်ဆောင်းတက်ကတော့လုံးဝတင်းကျတယ်စေယုံထက်ကတက်နွယ်တက်ဖွဲ့ဝင်တွေတွားခွင့်မရှိတဲ့ကန့်တက်နေရရှိတယ်ဆိုတာဟုတ်လားဘယ်လိုနေရတွေလဲဒီစီတော့ A ဆိုတာကကျွန်တော်တက်ချုပ်မရောက်နိုင်နေတဲ့နေရာB ဆိုတာတော့ကျွန်တော်ဒုချုပ်ကိုဖုန်းဝင်နေတဲ့နေရာဟောဝေးနေတဲ့နေရာအဲ3နေရာရဲ့ပြီးထူးခြားတဲ့နေရာတနေရာကတော့ကျွန်တော်တို့ဆောင်တဲ့မလမ်းမကမ်းကိုလှိုင်းမှုတစ်ခုတော့ရှိတယ်ဆိုင်ဘုံမှာတော့တာဝန်မှပတ်မဝင်ရဟောလှိုင်းမှုတစ်ခုကတော့အဲ့မှာအထဲမှာတော့ကျွန်တော်အထဲဝင်တော့မှကားနဲ့ဝင်နေထားဖို့လှိုင်းမှုမရောက်ခင်ဂိုက်တရားအကွာမှာကျွန်တော်လုံချုံဂိတ်ရှိတယ်အဲ့လုံချုံဂိတ်ရှိတော်သားလို့ရှိရင်ကျွန်တော်မိုက်ချတဲ့BG ဖွဲ့ကြီးရှိတယ်။ပြီးရင်ကျွန်တော်ထောက်ဖို့တက်ကဒါထောက်ဖို့ပေါ့ဗျာထောက်ဖို့တက်ကဖွဲ့ကြီးရှိတယ်။အဲ့နေရာတွေတော့ danger တွေ။အာနာသိမ့်ပြီးနောက်စေယုံအဝင်းအထွန်းနဲ့တည်င်းလုံခြုံရေးအတွက်တင်းကျပ်မှုတွေပိုလောက်လာလား။ငကိုတော့ဆိုရင်တော့ကျွန်တော်ဟိုတဲအဲ့ဒီလက်မလောက်ထိုးပြီးကျွန်တော်ပြင်ဖက်လို့ရတယ်။အခုနောက်ပိုင်းအာနာသိမ့်ပြီးနောက်ပိုင်းမှာဂျီဝိုင်းမှာမထိုးပြီးရင်ထောက်ခွင့်မရဘူး။ဩ။နောက်ပိုင်းရဲမေရဆဒီဂျီဝိုင်းလက်မပိုင်ထွက်လို့မရဘူး။အဲ့လိုတော့ပြိပိန်ထားတယ်။ပြီးရင်ဝင်ကြီးတိုင်းဝင်ထွက်ကြီးတိုင်းထွက်ပြန်ငွေရာဝီကိအေဝါရီကိကျွန်တော်ဝင်တယ်။ကိုယ်ဂိတ်ပဲပြပြီးဝင်လို့ရတယ်။အခုကနောက်ပိုင်းမရတော့ဘူး။မရလို့ဆိုတာဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်ဂျီဝဲလက်မဲ့ပါမှာပြီးရင်ဂျီဝဲလက်မဲ့ပါတဲ့ပြင်ထောက်ကန်ချက်ထပ်ပါအောင်မှာဦးနောက်ပိုင်းထွက်လို့ရတယ်။ပထမတော့ကျွန်တော်ဖုံးတွေစကုန်တွေတုံးကန်ပြီးရှိတယ်။အခုအာနာသိမ်းပြီးနောက်ပိုင်းမှာကျွန်တော်ဘလို့ဖြစ်လာလဲဆိုတော့ကျွန်တော်တို့ဖုံးတွေကိုကျွန်တော်တုံးတဲ့ Facebook ကောက် TikTok ကောက်ပြီးရင်ကျွန်တော် Telegram ကောက်အဲ့ဒါကြီးကျွန်တော်တို့ကိုယ်ဝင်ဟိုအနေနဲ့ကျွန်တော်တို့လက်မှတ်ထိုးခိုင်းတယ်မတော့တုံးပုံမှန်တော့အကောင့်မယူပြီးတော့လက်မှတ်ထိုးခိုင်းတယ်နောက်ပိုင်းနေလေးတလားလောက်ချီလဲချီလာဘယ်လိုလဲဆိုရုံးမှာဘယ်လိုဖြစ်လာလဲဆိုတော့
စခွင်ရုံးပေါ်စခွင်ယူပိုင်ခွင့်မရှိတော့ဘူးပြိပြပဲတုံးရတော့မယ်ဒါပေမဲ့ယူတော့ယူကြရပဲဒါပေမဲ့သူတို့တို့ရဲ့သဘောကတော့ယူချင်းယူဒါပေမဲ့ဖြစ်လာရင်ကိုယ့်ဟာကိုယ်ခံဟုတ်အဲ့လိုပုံစံမျိုးဖြစ်တာဟိုသူတို့ခေါင်းမခံညူဘောဗျာဖြစ်လာရင်ဒီအင်တာပေါက်သွားရင်ဒါယူလာလို့ဖြစ်လေဆိုတော့ဒါဒီမှာလက်မှတ်ထိုးရတယ်ဒါသူတို့စီအင်လာလာမှာဆိုလို့ဆိုပြီးတော့ဒါကတော့ကျွန်တော်စိတ်ထင်တော့အဲ့လောက်ပဲထင်တယ်အဲတော့ဒီအင်တာတကကျွန်တော်တို့စကားလာစစ်တင်ရတခါအင်တာပေါက်သွားတော့အိုက်ထဲရတခါလုတ်ဘူးလေဗျာအခုလေအင်တာသိပြီးနောက်ပိုင်းမှာကျွန်တော်တို့ရုံးတွေကိုကိပတ်ပဲယူခိုင်းတယ်စခွင်ဘုံယူခိုင်းခွင့်မရှိဘူးပြီးဂျမ်မာရီလက်တွေ့ထားတော့ကျွန်တော်တို့ဘာမှလိုင်းရတယ်တုံးလို့မရဘူးပန်းစီခံရတဲ့စစ်ဘူးချုပ်တွေကိုဘယ်လိုစစ်ဆေးလဲဆိုတာတိတိလောက်ပြောပြပါဦးကျွန်တော်တိတိလောက်ကတော့သူတို့အဲ့ဘူးချုပ်တွေဖမ်းပြီးတာသူတို့ဘင်းအောင်ခမ်းမှာပါသူတို့အကျဉ်းချုပ်ပုံစံမျိုးနဲ့ထားတယ်ဟုတ်အဲပြီးတော့ကျွန်တော်တို့စစ်ဆေးတာကြောင့်ဒီစကန်ယုံတို့ကြောင့်ဒီစစ်စင်ရနေကျွန်တော်ကတခါသူတို့လာပြီးတော့ဟိုဘိုးဖွဲ့နေသူလာစစ်တယ်လို့တော့ကျွန်တော်တိတိလောက်အဲ့လောက်ပဲကြည့်တယ်အဓိကစစ်တော့စစ်စင်ရနေကျွန်တော်တို့အရင်သူတို့ကဘိုးဖွဲ့ခေါင်းဆောင်စစ်စင်ရပါဗျာအဲဒါပေမဲ့ဟိုအမင်းချတော့တက်ချုပ်ကချတော့မင်းအောင်လည်းချတော့ဒုတိယအဖွဲ့ဝင်ကတော့ဘူချုပ်ချိုးချိုးဝင်ပါလေလေတက်ဦးစီးချုပ်မောင်မောင်ကျော်ရဲထိုးကနေအနာပေးခံရတာမိမရှုပ်တဲ့ကိစ္စကြောင့်လို့တည်င်းထွက်တာဟုတ်ပါသလားမောင်ကျော်ကိစ္စရှင်းပြမယ်ဆိုတော့မောင်ကျော်ကဒီကျွန်တော်တို့စကန်ယုံစကန်မှုယုံကတာဝန်ထမ်းဆောင်နေတဲ့ဟိုတက်ချက်လားဒုတိယလားတော့မသိဘူးသူ့ဖေကတော့သူ့ရဲ့တမီးပါလေအမီတော့သူကတော့ညနေပိုင်းကျွန်တော်တို့ဒီရုံးပိတ်ရလို့ရုံးခွင်းရလို့ဆိုရင်သူကညနေပိုင်းဆိုရင်ခေါင်းရိုက်ပြီးအဲ့ကောင်မလေးခေါ်ပေါ်သွားတယ်။နောက်ပိုင်းဒီကောင်မလေးနဲ့ဖြစ်တာဖြစ်တယ်။ဖြစ်ပြီးတော့ဒီကောင်မလေးဘယ်လိုလုပ်ပြီးလဲဆိုရင်တိုက်ဒီကားရီအစားအကုန်ဝယ်ပြီးတယ်။ဝယ်ပြီးတော့နောက်ပိုင်းကျတော့သူအဲ့လိုဖြစ်လာဆိုသူ့ဖေကလည်းသိတယ်။ပြီးတော့နောက်ပိုင်းသူ့ဖေကဟိုဗိုလ်ချုပ်နဲ့ညှိပြီးတော့သွားပြီးတော့ထောက်ခွင့်သွားတင်နဲ့ချပြီးလိုက်တယ်။နောက်ပိုင်းကျတော့သူ့မိမတိသွားတဲ့အချိန်မှာတက်တာထပ်ပြီးမှဆိုတော့ဗိုလ်ချုပ်ကအဲ့မောင်မောင်ကျော်ပေါ့မောင်မောင်ကျော်တခါတည်းငြိမ်းသာနှုတ်ထွက်ပြီလေအမှန်ကတော့ထောင်ချမှာပါဗျာသူတို့ပြန်ငင်းညာနေတဲ့နှုတ်ထွက်ပြီလေကဲတွေ့ကြတယ်နော်ပေါ်မှာမင်းတို့အဘရဲ့လက်အောက်ခံတွေကနော်မိမကြီးရှိရဲ့တားနဲ့တောင်ကြည့်မငရေတွေထားကြတာနော်အိမ်တွေကားတွေနဲ့တောင်ဝယ်ပေးလိုက်သေးတယ်ကြည့်ဦးအဲ့တော့ပြည်သူဘာနာငွေတွေနဲ့ဝယ်ပေးတာဟုတ်မှာနော်ပြည်သူဘာနာငွေမဟုတ်ဆိုတော့နောက်ွယ်ကောင်းငွေမဲတွေပဲဟုတ်မှာနော်ဒါကြောင့်မင်းတို့စစ်ကွေးရဲ့တပေါ်တရက်ကိုအလောက်ဆိုရင်မင်းတို့လည်းနားလေလောက်မယ်ထင်ပါတယ်နော်။ဒီအားလုံးပဲအားရကြမယ်လို့ထင်ပါတယ်နော်။တရင်တွေလည်းအများကြီးကျွန်တော်ထည့်ပေးထားပါတယ်နော်။အဆုံးထိအချိန်ပြီးကြီးရှုပေးကြလို့ကျေးဇူးများကြီးတင်ပါတယ်နော်။နောက်ဗီဒီယိုကြောင့်လည်းပြန်ဆောင်ကြမယ်နော်။